Bien tin naing gan ma kala cha she saung sai la de asoe yao yu wa ra tut twin hmu tai phyet yi upade chan ti ya ko bien tin so ya ga ma ja kin thau pyan me lo khan mai ya ba de di tin bat the ma be di mu chan ne pat de lo adika chet twe ko tamra Emmanuel Macron pyo wo shi ba de mu chan ma a the sei chet let twe ko ro ma ti ya de be me anaw Europe de ta ma muslim a mya thong shi ya bien tin lu lu cha a myin twe le kwe ni ba de myo yi twin daw Lisa Bryant ga Paris myo ro ga ni tin pe po tha ba de nan law ga set bi pyo pya pe ma ba ပြည်သက်နိုင်ငံကတရော်စာတွေဖော်ပြတဲ့ချာလီဟက်ဘဒိုသတင်းစာတိုင်းနဲ့ဂျူးဘာသာအယူဝါဒနဲ့အငြင်းရောင်းချတဲ့စူပါမားကတ်တစ်ခုကို2005ခုနှစ်ကတိုက်ခိုက်တဲ့နေရာမှာပူပေါင်းကြံစီသူအဖြစ်ဆွဆွဲခံရတဲ့အစ္စလာမစ်အစိုးရသမားတွေကိုဒီလအတွင်းရုံးသင်စစ်ဆေးနေပါတယ်။တာဟာအရှိအလဲပိုင်းဒေသနဲ့တခြားနေရာတွေကတိုက်ခိုက်မှုနဲ့အတူပြည်သက်နိုင်ငံမှာအကြမ်းဖက်တိုက်ခိုက်မှုတွေပထမ
Ayung Samurile to La Pare. Ubre Mujama, Daisy Chelatri, Tremola, Debeme, Pipa Galame, Billy Whoopu, where Usandu, Emmanuel, Boguliga, Jaunego, Panaye, Taubanamego, Nene, Ma Pitlo, Tania Shida, Osregole, Sangidari, Dolo, Lama Pides, Red Dinero, Twenivare. Pintito any time of Ponsane, Sana Morigo, Mulula, Yandurigo, Nene, Po Yura, Pitelo, Pinte Soyaga, Champion Piosu, Tavare. Eddie Tema, Lupu Chizoe, Warashida, Osu Murilla, Pawanello, Sobare. Anangarima, Islam Bada, Topa, Wayapo, Nilan Shanere, Subi, Suswe, Canare, Muslim Iguromia, Muslim Brotherhood, Sao, Bureye Dadu, Alexandra del Veligaro, Dimujango, Josuare. I think it's necessary, first of all, to. Potamazone, Pinditamra, Nangandoye, Lulate, Santamburigo, Chalu, Chasilome, Puezigumaso, Tamipo, Lubare. အစွန်းရောက်အစ္စလာမ်ရဲ့အဖွဲ့အစည်းတွေထဲမှာမွတ်စလင်ညီကိုရောများအဖွဲ့ကသိပ်ပြီးအယူသီးပါတယ်။အလဲအလဲလမ်းစဉ်ရှိတဲ့အစ္စလာမ်ဘာသာဝင်တွေကိုပြစ်မှတ်ထားဖို့မရည်ရွယ်ပါဘူးလို့အစိုးရတာဝန်ရှိသူတွေကပြောပါတယ်။အောက်ဆူရာကလည်းတော့ကောက်ယူထားတဲ့လူလူစစ်တမ်းအရာဒီမူဂျန်ကိုထောက်ခံမှုအများစုရထားပါတယ်။ဒါပေမဲ့လည်းမွတ်စလင်ခေါင်းဆောင်တချို့နဲ့အခြားအုပ်စုတွေကသူတို့ကိုမျ
so ပဲရှာရုပ်လို့အဖွဲ့တွေကမွတ်စလင်စန့်ကျင်အပြုအမူတွေလက်တလုံးနဲ့မှာတူလာတယ်လို့ပြောကြပါရယ်ပြည်သက်သမ္မတမက်ခရွန်နဲ့သူ့ရဲ့အလဲလာ on the move party ကလူမျိုးစုအတိုင်းဝိုင်းတွင်နေပြင်းတဲ့နိုင်ငံရဲ့ပြင်မစန္ဒဘိုးနဲ့အတူကွဲပြားပြီးတော့လောက်ကိုင်းဖို့အားပေးထားတဲ့စနစ်အလုံးရပ်ပြဖို့ကိုလည်းတောင်းဆိုနေကြတာပါအဲနုစကနုဇာတုံတုံဒီဟုအဝန်ဝန်ဦးစားပေးဝါဒနဲ့တိချခွဲဝါဒတွေပေါ့ညာတာမှုထားပဲနေနေစေချင်ပါဒါဆိုရင်တော့နိုင်ငံရေးကိုအောက်ခြေကစပြီးကင်တွေရမယ်တဲ့ပေါ့ဖြစ်ပါတယ်စိတ်ပြောင်းမြန်ရင်းဆန်ရမူဝါဒတွေကိ
အဲ့ဒီမူကြမှာဘာတွေပါလာမလဲဆိုတာခံမမှုပေါင်းစုံရှိနေတယ်လို့ဆိုရင်ထိတ်လန့်နေတာတွေလည်းရှိပါတယ်အထူးသဖြင့်ပြည်သက်နိုင်ငံကမွတ်စလင်လူမှုအသံဝိုင်းကအဲ့ဒီမူကြအပေါ်ပို့ပြီးတော့ဆိုရင်နေကြတာလည်းဖြစ်ပါတယ်ကျွန်မနားလောပါ